အာတဲ့ကစားတယ်လို့ကျွန်တော်ကတော့လုံးလိုက်ပြီးတယ်ဗျာ။ဘာလို့ဆိုတော့ကြည့်ရတာကတို့လည်းနည်းနည်းလေးနည်းနည်းလေးကိုငွေလေးထည့်ပြီးကြည့်ရတဲ့အခါကျကြည့်ရတာပိုကောင်းတော့။ဘယ်ဟာယူပါလဲ။ဟာကိုဘာတပ်ပြီးအဲ့လိုတော့။အော်ဟုတ်လား။ဘာလို့မိသွားပြီဗျာနော်။ကြည့်မတင်လာနဲ့။ကျောင်းသားပြန်မိသွားပြီ။ဝနာအော်မာရေဟာကိုလောကနဲ့ပြပါပြပါပါကိုလောကစာပေကကျွန်တော်တို့လက်နဲ့ပြပါပါဗျာနော်အဲ့ကျွန်တော်ကြိုင်းနေတဲ့ရင်ယူပါကျောင်းသားဘက်ကຢာသေးလားဘူးငါတော့ငါတော့ငါလာယူမှလာရဟမ်ကိုရရင်ပြောမယ်လေဘယ်လေခေါင်းနဲ့သားခေါင်းနဲ့သားရေးမယ်နော်ပြောပါမှာတွေ့နေရအောင်ဟုတ်ပါမှာကျောင်းသားရဲ့ဘောကြည့်တယ်ຢာသေးဘူးကြီးရတယ်မင်းလိုချင်အရာအရာမင်းလိုချင်အမောင်မင်းဟောက်ပွင့်နေပေးလိုက်လေဝိုင်းရကဲကိုလိုရဲ့စားပဲပောက်သွားပါပြီနော်ဘကင်းကတာရင်နဲ့မပေးဘူးဟာကိုညာကရင်ကျွန်တော်ဘယ်တော့ယူမလဲအခုလဲကျွန်တော်ပြီးပါပါပြီးပါပါခဲပွဲလေးလက်ရှင်းလေးကိုညီပါအောင်ပြန်နော်ခဲလေးဟာလေးအကုန်ပေးလို့ရပါတယ်ဒီကားကကြိုင်ထားတာမရှိပါဘူးကျွန်တော်လဲလဲရှိပါငါရှိတယ်ဟေးတူတာဘလော့ကျွန်တော်တို့ကွာညိခဲ့ပြီမရှိတော့နိုင်ဘူးတူလက်ပါခဲတူလက်ပါဗျာနော်ကူလာပါကဲဘယ်ကြီးရှိကြလဲဗျာကိုလုံရဲ့စားပစ်တွေကလုံးလုံးမလာပဲပြည်ဗျာကဲကိုလုံရဲ့လက်ပစ်စားပစ်ကိုလုံလက်ပစ်ကလည်းကောင်းပါရဲ့နော်ခြေထောက်နဲ့လည်းခြေထောက်နဲ့ထိစားမလို့ပါဘူးနော်ခြေထောက်လည်းကြွရစရာမလိုပါဘူးကောင်းပြီကောင်းပြီကိုလုံစားပစ်ကကောင်းလာပြီလားကိုလုံစားပစ်ကလက်နဲ့ပစ်တာပါလက်နဲ့ချုပ်ပုံလိုကောင်းတယ်နော်ကိုကြီးကိုလုံကရှိတယ်လိုင်းမလေးမစီပွေးရဒီနေ့ပဲသွားခတ်တာပြီးသွားပါရဲ့ဒီပွဲလုံးနိုင်ခဲ့ပါရဲ့နော်လက်နဲ့ပစ်ပါဒီဘက်မှာလည်းစားပြီးမရှိဘူးကိုရတော့မျှပါတယ်ဗျာနော်ဟဲ့နဲ့လုံးရောဘောကလက်ပြရတယ်ဟုတ်ပါတယ်ဗျာနော်ဟုတ်ပါတယ်ဗျာနော်ကိုလုံးစားပြီးမမြင်ဘူးလားတဲ့ဟုတ်ပါတယ်နော်ဒီဘက်ကအလားလားဒီကိုကြီးတစ်ချက်မှန်လာပြီနော်ဒီဘက်ကတော့ငါကဒီဘက်ကလာပြီဗျာနော်ကျွန်တော်တို့ပြန်ပြီးတော့ချိတ်ဆက်ပေးပါနော်ချိတ်ဆက်ပေးပါနော်မချိုင်းရွာတာဝါရမ်းပါလားကိုတူတာဘာကယူမဲ့နေလဲ။ကျောင်းသားတွေကျောင်းသားတွေကလည်းအဲ့ဒါပါ။ကိုလိုမဲ့ပါ။ကျောင်းသားတွေကလည်းပါပါ။ဟုတ်ပါလား။ကျောင်းသားတွေချုပ်ကလက်ချုပ်ပါတော့။ဟုတ်ပါတယ်ကွာနော်။ကိုလိုစားပစ်ပိတ်မှရတော့မယ်။နောက်ပွဲတွေဆိုလို့ဟုတ်ပါလား။ဟုတ်ပါတယ်။ဆက်လာအောင်ကိုပါအော်နေရမယ်။ဟိုမှာကျောင်းသားတွေ။ကဲကရုံးလေးစားပစ်ပြတ်သွားပါတယ်နော်။အားမလာဘူး။အာကိုလုံးစားဖြစ်ကိုကြည့်ပါနော်အဲကဝေးဖြစ်သွားပါတယ်နော်ရေရောနမကွာတယ်ကိုရေမင်းတော့အမမမတော်ဟုတ်လားကိုရေကိုရင်းနေလက်ပြအဲ့လိုပါပဲလေဟုတ်ပါတယ်နော်ဟမ်ကျွန်တော်လေးပါဆောမရတော့အနမကဘာကောင်းတဲ့အထက်ယူလိုက်ယူပြီးတော့ဆက်လို့မရယူလိုက်တော့တော့ပါတယ်ဒါကျောင်းအဲ့ဒါငါ့ဖို့ရေမင်းကိုတိုက်တာမဟုတ်ကြီးရလိုင်လုံးတဲ့လူကိုပေးရတာဟဲ့အောင်ထုံးလွင်သားမီးမျိုးစုံနဲ့ဆက်ခတ်ရတာဟုတ်ပါတယ်ဗျာနော်ကောင်းသား၃ဝအောင်စီးခွက်ကကြီးဆက်လို့မရဘူးလားဗျာမရပါဘူးဗျာနော်မသိပါဘူးဗျာကဲကိုလုံးစားပစ်ကနော်လှမ်းဖတ်ထားပါတယ်ဗျာကဲကိုလုံးကောင်းပါရဲ့နော်ကိုလုံးယုံနေပါရဲ့ဗျာနော်ကဲလမ်းရှင်းလေးကူညီပါအောင်ဗျာနော်ပွဲလေးကပွဲကောင်းလေးတကောင်းပါဗျာလေးဟိုဟိုတော့ဒူပိုင်းကတော့တော့ဝင်သွားတယ်ရေရရှင်း
ပြီးရတယ်တွေးရတယ်ဟိုကျောင်းသားချင်းကိုလုံးစီကတော့အစီလိုက်နေဟုတ်ပါတယ်ဗျာနော်ဘလို့ကြတော့ကိုလုံးစားပြီးခံစားနေရပါတယ်ဗျာကိုလုံးကွင်းမဟုတ်ပါဘူးဗျဒါကီလိုစီတောင်ကီလို12ကွင်းပါနော်ဘုမင်းသားကြီးကွင်းပါဗျာနော်ဘုမင်းသားကြီးကွင်းပါဒါတော့ဟဲ့ကရုံးလေးစားပြီဗျာမရသေးဘူးတာကောင်းပါလေဗျာနော်သူတားတို့စားပစ်ကကြီးစားပစ်မပါပါဘူးနော်ကိုလုံးလက်ပစ်တမယ်တဲ့ပါလက်ပစ်ကလည်းနော်လက်ပစ်ကလည်းအမှကြည့်ပါနော်လက်ပစ်ကလည်းပါစားပစ်လေဟာအဲ့ဒါဘောင်ဝင်လို့လာတယ်ဘောင်ဝင်လို့လက်ခံလို့အခုစော့နေတာပါဗျာနော်ဘောင်လုံးကလက်ချုပ်လာလေဟုတ်ပါရဲ့ဒါလက်ချုပ်ပါဗျာနော်အင်းကြီးလေးပြောအဲ့စားပစ်မဖမ်းသေးဘူးတကယ်လေဖမ်းနိုင်မယ်မထင်ဘူးဟုတ်ပါရဲ့ကဲခဏတန်းကိုခေါ်လာပါလေဗျာနော်ကဲလိုင်းရှယ်လေးလည်းလှုပ်ဝေပါအောင်ဗျာနော်ညဝနာလုံးမလိုက်ဘူးတဲကြီးဘလောက်လဲကိုလဲ17လောက်တော့ဖြစ်မဲ့ထင်တယ်ဗျာဘုန်းကြီးသားကပြောမရဆိုမရနဲ့တဲ့ရှုပ်လေးပွတ်တယ်လေတဲ့ဟောလေးချုပ်လေးရောချုပ်လေးလားချုပ်လေးမသိဘူးဟောဟိုးပါပါဘောင်ဝင်ဖို့မလိုဘူးခြေစားလေးကြိုက်လို့ခတ်တာလေးလေဟုတ်ပါတယ်ဗျာနော်ဒါပေမဲ့လည်းအခုကဘောင်ဝင်လို့လည်းဒါပွဲရဖြစ်နေပါပြီဗျာနော်ဒီတော့ပဲအော်မယူသေးဘူးဟုတ်ဒီတိုင်းမင်းသားနော်ဟမ်တည်းဘယ်လောက်ရှိပါလဲအမကိုကြီးအမဘယ်လောက်ရှိပါလဲကိုကြီးကဲအမကတူးလာပါနော်ကကြီးတို့ကတူးပါဗျာနော်ကိုကျော်ဝနာတို့ကတော့လက်ပါဗျာနော်သခွက်ကိုရိုက်ပါနော်မင်းတို့ကဖိုးချစ်ချင်နေတယ်ဖိုးချစ်တော့နည်းနည်း6လောက်ချီမခောက်ဝါတာထင်းနေဗျာနော်ဒါကျွန်တော်လည်းဖြစ်မှုတယ်ဗျာဟုတ်ပါတယ်ဗျာနော်ချီမခောက်တာတကယ်တကယ်ခုံရတာဘလို့မှအဆင်မပြေဘူးဗျခုံရတာဒီအဲ့လိုအရွှေ့ပြူတွေမကောင်းဗျဟွာဒါပဲပြန်တော့ပျောက်ပါလေဗျနော်ခလုံးစားပြကောင်းတယ်ဟုတ်ပါတယ်ဗျနော်စပင်းတွေပါကျွတ်ကုန်ပဲတဲ့ဟုတ်လဲပါဗျနော်ကဲကိုကျော်ဝနာတော့ဖင်ရားနေပါတယ်နော်ခင်ခိုင်းသားတောင်းနေဆိုအဲ့ဒါကိုပြောတာပါခင်မိုက်တဲ့စားပေးပါလေကိုအတက်မျိုးလေးတော့အဲ့လိုမဆိုးနိုင်ဘူးဟုတ်ပါတယ်ဗျာနော်ကိုလုံးကချင်းနေပါလေဆက်တက်တယ်ဗျာနော်အဲ့လိုကြင်ကြာပပိုင်းနဲ့ဆက်တက်တယ်ဗျာနေ့လေကတူတာတို့နှစ်သုံးပွဲနိုင်ငံမှာတူတာစိုက်များနေလို့ဟုတ်โอเคโอเคโอเคတူတာကမ်းမိသွားပါရဲ့เนาะပွဲတွေကလည်းကြော်ဝါကြီးဗျာကဲမိုက်တဲ့စားပြပါကိုအထက်မျိုးလေးတော့လို့ပါဟုတ်ပြပါရဲ့เนาะចောင်းတဲ့ညီလေးတို့ထိုက်တက်လာခဲ့ပါလားဆိုကိုကိုနဲ့ကောင်းလိုက်တို့ကြရတယ်ယူမလို့လားနားယူမလို့လားအတူယူမလို့လားယူတာပေါ့အတူယူတာပြီးမှသိမယ်မနိုင်ရေဘူးတော့အလုံးကဲလဲရှဲလေးလှုပ်ဝေးပါအောင်ဗျာနော်ပွဲလေးကကောင်းလို့ပါဗျာယူရယူရလေไปมาเว้ยวะวะนะเนี่ยเออมาเนี่ยเรียบร้อยเออโอเคก้าวมาเลยเนาะ
တာစကတော့ကောင်းတယ်အခုနည်းနည်းကြားတယ်ကြားတယ်ကြားနေတယ်ဟုတ်ကဲ့ပါဗျာနော်ဟူစားနည်းနည်းဖယ်ကိုရန်ကုန်ဖွဲ့လဲစူပါဘောဝေရလာလိုက်ကဲပွဲလေးကပွဲကောင်းလေးပါဗျာဟုတ်ပါလဲဟူစားโอเคဟူစားတွေ့တာကတော့နည်းနည်းချဟုတ်ကဲ့ပါဗျာနော်ဝေရလာကိုရေးလိုက်ရှိလေးကတစ်ချက်လောက်ပါနော်တကယ်ကိုရေးကျမ်းပြီကိုရေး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 လိုက်ကိုရေးလိုက်ရှိရတစ်ချက်လောက်လို့ကိုရေးကိုရေးဟာဘာဖြစ်မကိုရေးကြည့်ကုန်ပြီညီကုန်ပြီဟုတ်ပါတယ်ဗျာနော်ရတယ်ကိုယ်တောက်တော့ကိုယ်တောက်ပေးဦးခင်ဗျာတောက်ဆိုပေးမှာကျုပ်ယူပြီးတော့လည်းကြားတယ်တောက်သမားလေးကဲပွဲလေးကနည်းနည်းစူးစူးညံလေးဖြစ်သွားပြီဗျာနော်ကဲကျွန်တော်လည်းလိနေရှိလိုက်ပါလေ喂回来了好的不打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 အဖက်လုံးကိုကြိုက်တာတဲ့ဟုတ်ကဲ့ပါနော်ဟုတ်ပါဘူးချာกว่าအကင်းလို့စစောင်းမယ်ကွာကဲကိုလုံးစားပစ်ပါဗျာနော်ကဲကိုလုံးစားပစ်ပတ်သွားပါပြီဗျာနော်โอเคโอเคโอเคစားပစ်လက်ပစ်တာလားလဲဟုတ်ပါတယ်ဗျာနော်ကျွန်တော်ပြပါမယ်ဗျာနော်နည်းနည်းလေးခဲပြီးပြပါမယ်ဗျာနော်ကိုလုံးရဲ့စားပြေကိုကျွန်တော်ပြပါမယ်ကဲအမစားပြေပါမယ်နော်ကိုလုံးရဲ့စားပြေပါဗျာနော်ဒီကဘာသားကြီးကတူတာဆိုင်ပဲအဲ့ဆာပဲကြောင်ချင်းပွဲရတာဟုတ်ပါတယ်ဗျာနော်အဲ့ဒါအမှန်ပါပဲဗျာနော်တုံးလေးတူတာပဲချင်းတတိယလေးဟုတ်ကဲ့ပါဗျာနော်တုံးလေးမပေးတာလေကတ်ထမိသွားပါတယ်ဗျာနော်ဒီမှာပဲသူ့မေဂျာအတိုင်းဆော့နေတာပါလေဟုတ်ကဲ့ပါဗျာနော်တောင်းလေတောင်းလေအမတန်တောင်းလေကဲပွဲတွေကတော့ကောင်းနေပါပြီနော်ပွဲတွေကလည်းဆူဆူညံလေးဖြစ်နေပါပြီနော်အဲရှဲလေးလည်းလှုပ်ပေးပါအောင်ဗျာအတီးတီးဟာလေဝိုက်လာဝိုက်လာကိုကြီးအရှိကလိုက်ရှိကကိုကြီးကိုကြီးလိုက်လေးရှိကတစ်ချက်လောက်နော်ကျေးဇူးတင်ပါတယ်ဗျာပါကကိုတူတာကိုကြိုက်ဆုံးပဲတဲ့ဟုတ်ကဲ့ပါဗျာနော်ဒီလိုမပါလို့မပါလို့ဒါလေးပါတော့နောက်မှာပါတော့ဘက်ကလက်ခံကြိုက်တယ်လို့ကစားလို့ရတယ်ဟုတ်ပါတယ်ဗျာနော်ကဲဟူတာပါနော်မတူကအဲ့လိုလားဗျာညီ
ိုက်လက်ပါတို့ထူတာတဲ့ကကြီးနောက်ပိုင်းပေါ်ရော့တယ်စစ်စမ်းတို့ထုံးလို့ပျောက်နေပါဟုတ်ပါတယ်ဗျာနော်ကိုညို့ညို့အာသူရယ်ကိုယ်နဲ့ဆိုတာကီလိုစီဆောင်ကွဲပါဗျာနော်ထူတာချေဝင်ချေသားစီးတို့တဲ့ထူတာကိုကြိုက်တယ်စိုက်ညာနေလို့မကြိုက်တာတဲ့ဆိုင်ရင်ဆိုင်လို့လည်းမဟုတ်ပါဗျာဒါသူ့ရဲ့ဘယ်လိုပြောရမလဲဗျသူ့မိကြလို့ပဲပြောရမလားမသိဘူးဗျာနော်ဒါကတော့ကျွန်တော်လည်းအဲ့ဒါမျိုးကလည်းတိတ်ပြီးတော့မကြိုက်တော့မကြိုက်ပါဘူးနည်းနည်းလေးဘယ်လိုချင်းဆော့အရင်ကြတယ်တိတ်ပြီးအားလေးတော့တိတ်အားနဲ့မှန်နဲ့တိတ်မထဲတော့ဗျာဒီကပေါ်ရော့လို့ဖြစ်တာပေါ့အဲ့လိုမျိုးလေးပါပဲနော်ဒါပေမဲ့သူ့မိကြတိုင်းလေးပါပဲဆော့တာပေါ့ကျင်ရင်လေးဘက်ကန်ဆွဲထားပြီးနောက်မှခေါင်းကုန်းနေဟာဟာဘာလဲဟာဘာလဲတသားကြီးတော့မတွေ့ဘူးဗျာနော်ဒါကဒီလားမကြိုက်ရဲဘယ်ပြောရရဲပွဲမျိုးစင်တော့ကျွန်တော်ကမခတ်ဘူးလေချင်းလုံးချင်းလုံးရဲ့ချင်းပြောက်ကုန်တယ်ဘယ်နဲ့ခတ်ချင်ဗိုလ်လီဘောသွားပုတ်ခိုင်းမှာဒါအဲ့လိုပြောလို့မရဘူးဗျဒါပေမဲ့အခုဒီ3ဆိုရလဲကိုယ်ဒီကဘယ်လိုပဲဖြစ်ဖြစ်အခုခိုက်တာရဲ့တဲမှာဒီ3ဆိုရလဲနဲ့ကစားသမားအမြင့်နဲ့မှာပါတယ်ဗျနော်ဘိုးဘက်ကကြောက်လဲသူတားနဲ့ကတ်ကြီးနဲ့ဒါပေမဲ့ဒီကြားထဲမှာကိုလုံတယောက်ပါတယ်ဗျ3ဆော့တာဟုတ်ဒါပေမဲ့တကယ်တကယ်သူတားစားဖြစ်လဲမပါဘူးကတ်ကြီးစားဖြစ်လဲမပါဘူးဗျနော်ဒီလိုပဲမျှပြီးတော့တွေးရမှာပဲဗျအမှန်ပါပဲကျေးဇာလောကလေးကွာလေနားလေတင့်နေတယ်ကဲဟုတ်ပါတယ်ဗျာနော်ကျေးဇာလောကတော့ဒီလိုပါပဲဗျအမပြောပေးပါဟာဆိုတော့အမကအမဘယ်လောက်ရှိသွားရဲ့အမဘယ်လောက်ရှိသွားရဲ့ညဘိုးကြီးညဘိုးကြီးအမဘယ်လောက်ရှိသွားရဲ့စစ်လက်ကဲအမကတော့စစ်လက်ပါလေနော်โอเคไซปี้นี่แหละตุ๊กตาก้าวနေပြီตาก้าวแล้วเนี่ยไม่หอบป่าวเปียเนาะตุ๊กตาတို့ကအမာခံပြီးဆော့တာလေဒီပွဲတွေကဘယ်လိုပဲဖြစ်စဆောင်ကเจ้าသားတို့ဘက်ကပဲကြီးရထွက်တာဟုတ်ကဲ့အဲ့လိုမျိုးပေါ့ဘယ်ဟိုရရဘယ်ဟိုရရဟာလေဘာလို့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 ငါမင်းလေးမကြုံတော့ဟုတ်ပါတယ်ဗျဒါကတော့တကယ်ပြောတာဝနာစိတ်တက်ကတော့တကယ်ကြိုက်ပါတယ်ဗျတကယ်လေးစားပါတယ်ဝနာစိတ်တက်ကဟေးလာလိုက်ပြီเออมึงงาโจ้เลยสิครับเอซีลุกจ๋ามาคุณยังซ้อมไว้มั้ยเนี่ยนายซีจินเนี่ยปูออนยีอ่ะโอเคป่ะเนี่ยเนาะปีเนี่ยซูเนี่ยปี้ป่ะ15นาทีโอเคโอเคเอซีลุกจ๋าครับพี่กงนี่กงนี่เฮ้ยป่ะเลยเปียเนาะโหยีญัสินอกนี่พี่15นาทีไม่ทันครับเฮ้ยป่ะเลยเปียตู้ญัตมาเลยตะดูฤดูเลยเราเลยญัสินอกนี่ไปเนาะดูอยู่ကိုကြီးကလူမိုက်လာတယ်ဘာလို့ဘာပေးကြီးအမေအမေဘာလို့ဝင်နေဝင်တာတော့မမိုက်ဘူးတဲ့ဟုတ်ပါတယ်ဗျာနော်အားကြီးလာပြီကိုကြီးဘာလဲကဘာဥမာပြောတာလဲခက်နေတာလဲဆင်းရဲရောက်လာတာဟုတ်ပါတယ်နော်ကိုကြီးကထည့်ပေးလိုက်ကွာတဲ့ဒီဘက်ကိုဟုတ်ပါတယ်ဗျာနော်ကဲထုံးလိုက်ရဟိုမှာကွင်းထဲမဝင်နဲ့လို့ပြောနေပါတယ်ဗျာနော်သူ့လူတွေကိုလူပွဲမျိုးတွေ
ချင်းချင်းတွေပဲဖြည်းဖြည်းလောက်ကြပါတယ်ကောင်းပါတယ်ဗျာနော်ဒီလိုပွဲလေးစုတာဘယ်လိုပဲဖြစ်ကြည့်ကောင်းပါတယ်ဗျာနော်ကဲကရုံးလေးစားပေးပါဗျာနော်ဟေးဟေးဟာဘာဒီရလာအဲဝေးလေးကတော့တကယ်ကြည့်ကောင်းနေပါပြီ။ဘိုးကြီးသူ့ကိုထိုင်းရချင်းလိုက်ရတာကြည့်။ချင်းချင်းကိုင်းလိုက်ကြတာတကယ်ဆိုဒီဘယ်လိုဖြစ်လဲ။အဲ့လိုတွေတော့မပြောပါနဲ့ဗျာ这站呢不干呀你说吧这不觉得没阿妈咋着我来着阿妈咋着我来好嘞姑姑又来嘛好嘞对吧别好吧你说没家务姑姑又来那爸爸压地了我那爸爸压地了就说好了那你说吧တက်ဖို့ကြာနော်ဘာသာလို့ဘာသာလို့ကန်ချာကန်ချာနေလည်းကဘောရုပ်ကကျူးတို့ကိုအားပေးနေတာလည်းမင်းလည်းပါပြီးတော့ပေါ်ဖို့မှာမန်နေတာတိတယ်နော်ဘယ်လိုချိန်လဲဘယ်လိုငါပြောတယ်ငါစကားပြောပါလားဆက်လာမင်းမချောဘူးဘယ်လိုပေးပါလဲဘယ်လိုမှပို့ပေးပါလို့ဒီတိမောတော့ဒီလဲဝင်ဆဲမှာတော့တဆဲကြပါနဲ့နော်ဒီအားပေးတာတော့ဒီလိုပဲအားပေးကြတာပါပဲဗျာဘူဒီကူးစားလာကဘိုးကြီးလာရကမငြိမ်တော့ဘူးပြောလိုက်အောင်လေမင်းလိုက်ရရင်ဘက်ကနှစ်ဖက်ဆော့ရတာလားမဟုတ်ဘူးကြအနေကိုလုံးပါပါတယ်နော်ဟောကောင်းနေပြီတဲ့ဟုတ်ပါတယ်နော်ဘွယ်ကောင်းနေပါပြီဗျဘာလို့ပါလဲဟဲ့ဟောကနာကိုမင်းသားကြီးထိန်းတာဟောထိန်းတာဟုတ်ကဲ့ပါတော့เนาะဘူထိန်းနေပါလေဗျာဒီပြည့်စည်နောက်နေပြီဟုတ်ပါတယ်ဗျာเนาะကိုနိုင်ငံမဟုတ်ဘူးเนาะတဲ့မင်္ဂလာပါဟုတ်ကဲ့ပါဗျာเนาะမင်္ဂလာပါဗျာကဲလာရှဲလေးလည်းလောက်ပါအောင်ဗျာเนาะလိုက်ရတဲ့ကိုလေးစားတယ်တဲ့မန်းနဲ့ဖြီးပြီးဟုတ်ခဲ့ပါမယ်နော်မင်းလည်းလိုရရင်လည်းပြရမလို့ပြရမလို့ဒီကတော့ကျွန်တော်တို့တော့ခတ်ကူကြီးပြီးနေတော့ဟောဟောငွေကွာကျင်းသမားတွေရပါတော့နောက်ကတည်းကတော့ကောင်းပါတယ်ဗျနောက်ကတည်းကတော့ကောင်းပါတယ်အဲ့ဒါလည်းအဲ့လိုမျိုးတွေရှိပါတယ်အသားကြီးပေါ်တာနှစ်ပေါင်းမနေတော့ဘူးရောဟုတ်ပါတယ်ဗျနော်သသားကြီးတွေလည်းမနေတော့ပါဘူးဟိုရှောက်ရောက်ရောက်ကညံ့နေညိုင်းနေရောပွဲကလည်းဟုတ်ပါတယ်ဗျာနော်ပွဲရတော့ညိုင်းနေပါလေဗျာကဲကတုံးလေးစားပစ်ထိုးလာလေဗျာနော်ဒီစက်တလောက်ဖြစ်မယ်ဗျာနော်တော့တောင်လာမသိဘူးဗျာဖြေဘူးလေဆွဲပဲဆွဲပဲတဲ့ပွဲကဟုတ်ပါတယ်ဗျာတကယ်ပွဲပွဲကောင်းပါကဲကိုလုံးစားပစ်နော်
ကိုကြီးဆိုတဲ့ကောင်ခြီးတော့ပဲလူကအမှုရလူကအမှုရရမကောဒီကထားပြီးပြောပေးပါစံစကားတွေတော့ဟုတ်ကဲ့ပဲနော်မှတ်လေးပြောပါဦးလာလို့ရလားကိုလည်းပြန်ဆိုင်မှုပြင်းထန်တော့ဟုတ်ပဲပွဲကအခုချိန်တော်ကောင်းတယ်ပဲနော်ကဲအမတ်ဘယ်လောက်ရှိသွားရလဲပြောကိုကြီးအမတ်ဘယ်လောက်ရှိသွားရလဲကဲကဲဟိုចောင်းသားတို့ကဖိုးနော်ចောင်းသားတို့ကဖိုးပါဟိုဘက်ကစစ်ပါနော်ဒီသားတို့ဘက်ကစစ်ပါဗျာနော်ဟာလိုက်ပဲတိုက်ကျွန်တော်တို့ပင်လေးလူကြီးတွေနဲ့ဗာဖြစ်တယ်နော်ဟာရလဲကွာတော့ပွဲကပူကြည့်ကောင်းမယ်ကိလေကတ်ကြည့်ကိုအောင်ကဲပါလားနော်ဟုတ်ပါတယ်ဗျာနော်ဒါကြောင့်နေရာရှည်တော့ဟုတ်ပါတယ်ပဲဖလိုက်တော့မယ်နော်နောက်ပွဲရှိသေးလားဆိုရှိပါတယ်ဗျာနောက်ပွဲကကိုမင်းသားကြီးပွဲပါနော်ကိုမင်းသားကြီးရဲ့ကောင်းကောင်းဝင်နှစ်ပါဗျာပိုက်ကတော့သူ့ကြိုင်5ပေနဲ့6ပါဗျာနော်ခုံထိုးပိတ်ကောင်းချုပ်ပိတ်ဒီဘက်ကကျွန်တော်ရဲ့ဗျာကျွန်တော်ရဲ့ကရင်လေးရဲ့ကပ်ဘလူးရဲ့ပါနော်ကဲထုံးလိုက်ရတော့စားပိတ်ထိုးကန်ကြီးတွေမအော်ပါနဲ့လေဗျာနော်ပါတယ်ကပိပတ်တွေပါပွဲတွေကကောင်းတယ်နော်ပွဲတွေတော့ကောင်းတယ်ဗျာကကြီးတို့နိုင်ပါစေ။ဒီနေ့လေတော်ပြီပါလို့ဆိုတော့ခုနအော်ပွားကြီးပြအမကဖိုးစစ်ပါနော်။ကဲဝမ်းမိုးပါနော်ဖိုက်စစ်ဖြစ်သွားပါပြီနော်အမကတော့ဘယ်လိုဝင်ပြဲနေတာလားတဲ့။မင်းသားကြီးပွဲကဘသူနဲ့ခတ်မလဲတဲ့။မင်းသားကြီးပွဲရတော့မင်းသားကြီးကောင်းကောင်းပါနော်ဒီဘက်ကနောက်သုံးရတော့ကပ်ဘလူးရယ်ကရင်လေးရယ်ကျွန်တော်အောင်ရပါပါနော်ပိုက်ကတော့အမြင့်5ပေ6ပါဗျာနားလို့စောကြတာပဲခင်ရမနေကြနဲ့ဘောပွဲထပ်မတည်တော့ဘူးဘောပွဲထပ်မတည်တော့ဘူးလားလေမင်းသားကြီးတို့မပြောတတ်ဘူးဗျာအဲ့ဒါတော့နိုင်ဘူးရငါအကူဒါနဲ့ပြောလို့တော့လည်းမရသေးပါဘူးဗျာနော်ပွဲကမပြီးသေးတဲ့အတွက်ဟုတ်ပါတယ်ဗျာနော်ဟောကိုလေးကျူးစားသမျှတော့ဟောခလိုကိုကြိုက်တဲ့ကိုကြီးဟုတ်ကဲ့ပါဗျာနော်ကျေးဇူးတင်ပါတယ်ကိုအောင်ရေကိုမင်းသားကြီးနဲ့ကြံကြံပြီးတော့ဟုတ်ပါတယ်ဗျာကံအားပါပါနော်ကဲအမတ်လေးကတော့စစ်အော်လားဟာလားစစ်အော်နော်ကျွန်တော်ကစစ်အော်ဟုတ်တယ်လိုက်ရှိကမရှုပ်ပါနဲ့ဟာလေဟုတ်ကဲ့ပါနော်မရှုပ်ခံပါဘူးကျွန်တော်အကုန်လုံးမောင်းထုတ်ပါပါနော်ကိုအောင်ခလိုလက်တာဖနက်မစည်းဘူးလားဟုတ်ပါမစည်းဘူးပြနော်ဖနက်နဲ့သိပ်ပြီးတော့အကျင့်မရှိတော့အကျင့်မရှိရမလို့လုံးလုံးအကျင့်မရှိတာပါနောက်ပွဲကကြီးတဲ့ရပါဘူးနောက်ပွဲဒီလိုတော့မူးစုပွဲဘယ်လိုလဲလို့လဲပွဲကောင်းစားပစ်ထိုးတာပဲကကြီးမိသွားတယ်ဗျာနော်ဟေးဟေးဟေးပါဗျာနော်โอ้ยไลฟ์แชร์ให้ตะชะหลอกเนาะไลฟ์แชร์ให้ตะชะหลอกลุยๆมาเลยอู้
ကိုမင်းသားကြီးကိုရှိန်မနေနဲ့အပြိုင်တော့ကန်ဒိုင်ကိုရှိန်တော့ကန်လည်းခိုင်ပါဘူးကျွန်တော်ရှိန်ရအောင်ကျွန်တော်ခလေးမဟုတ်ပါဘူးနော်ဒီပွဲကတော့အသေးကောင်းလို့ပြိုင်ဘက်တူရင်တော့ကျွန်တော်မရှိန်တတ်ပါဘူးမင်းပါလဲငါပါလဲပဲကျွန်တော်ဆော့တဲ့ကောင်ပါနော်ကျွန်တော်စကားလာမပြောတာမပြောတာပါအေးအော်ပြီလေရှင်းလုံးကြတော့မအော်လေးလားနော်ဘယ်လိုအပူကောင်းကြောက်ကနေလေပြေးကြည့်တော့ဟုတ်ပါတယ်ကျွန်တော်ဟုတ်ပါတယ်ကျွန်တော်လိုက်တယ်မယ်ဆိုတော့ဒီပွဲမျိုးအဖြစ်မလာနိုင်ဘူးပွဲပါနော်တကယ်ချီးကိုဘာလဲပါတယ်ရင်းလို့နေဆိုတော့ဒီကူကတက်လာကတက်လာကတက်လာဟောမိမယ်လေဒါပေမဲ့လေကိုသားမှုအရာမတင်အောင်ပြာနော်နေကောင်းလေးမတော်ပါဘူး။ဟေး။ဟူတာ။ဟူတာ။အမေကကြည့်ရလေ။ဘောမှာကားရီတဲ့ကိုဦးပြဝင်လာကြတယ်။ဟေး။ဟေး။ဟေး။ဘောတေတော်ခွဲကိုမလွမ်းဘူးလားဗျာ။လွမ်းပါလေဗျာနော်။မီးတဲ့မွေဝဲလို့ပြောလိုက်ကိုအောင်မလောက်ပါနဲ့နိုင်အောင်ချကိုအောင်ရေဟုတ်ကဲ့ပါဗျာနော်ဒီပစိုးတော့အနိုင်ချကျင်တာကြီးပါဗျာနိုင်လိုချင်ကြတာကြီးပါဗျာနော်ကက်ကြီးပြင်းနေတာကက်ကြီးတို့ဟုတ်ကဲ့ပါဗျာကက်ကြီးအေးညို့ပြတရားဝဲကဟုတ်ပါတယ်ဗျာကျွန်တော်အောင်ပါဗျာနော်နိုင်တရားကဆက်မဟုတ်ဘူးကိုအောင်ရစနေနေ့လာဆော့မယ်လူပြီးကွင်းမှာလဲတွဲဆော့ခြင်းလို့ကိုအောင်လို့နေတာဟုတ်ကဲ့ပါဗျာဆော့လို့ရပါတယ်ကြာနော်ကဲကတော့လေးစားပေးပါနော်ဒူရပြီပဲနော်ကတော့လေးပဲချင်းကြည့်တာဟောရှိကိုမရှိပါနဲ့လားလို့ပြောပြပါဗျာကြီးရတယ်မသေးခွဲလို့လေဟုတ်ကဲ့ပါဗျာနော်ပြောပြပါမယ်ဗျာနိုင်ဒီမွေးကကြီးရောတုတ္တောထိုးလို့မရပါဘူးဗျာနော်ကိုလုံးလက်ပြက်တစ်ခုလည်းပဲထိုးရတာပါမတည့်တင့်သေးတာကဲခုကတော့လေးစားပြပါနော်ဟုတ်ကဲ့ပါဗျာဒီမွေးကတော့ဟေးကဲကတ်သွားပါတယ်နော်ကျေးဇူးမရဘူးလားဒီဘွဲကမရပါဘူးမင်္ဂလာပါကိုအောင်လေဟုတ်ကဲ့မင်္ဂလာပါဗျာနော်အမတ်လေးអော်ပေးပါអូဆိုအမတ်ကဘယ်လောက်လဲ70ပင်းလား70ပင်းပါနော်ចောင်းသားတို့70ပင်းဝနာတို့ចောင်းသားတို့က70ပင်းកាប់ဘလူတို့က10ပါဗျာနော်ចောင်းသားတို့တမန်မိုးထားပါလေဗျာတော်လေးသာကောင်းကိုအောင်လေဒါမူနေပြီလောင်ခံနေရတာကဲကိုလုံးရဲ့စားပင်းဝနာရှိတလုံးပောက်ရပါပြန်နော်7 off ဖြစ်ပါပါပြန်နော်တတ်မုန်နေပြီလောက်ခံနေရတာ7 off ဘောလက်ပြက်နဲ့ဆက်ထားပါဦးသူ့လက်ပြက်ကတတ်တာပြန်လက်ကြီးပဲလှော့ရတာနော်6 off လည်းမကြောက်ဘူးဟုတ်ကဲ့မင်္ဂလာပါမင်္ဂလာပါဗျာဟုတ်ကဲ့မင်္ဂလာပါဗျာနော်အော်ကိုလုံးပြောတာဟုတ်ကဲ့ပါဗျာနော်မနာတို့ကအပိုင်ချုပ်ပြီးချက်တစ်ချက်လောက်ကိုရှိရချက်ကိုဒီဘက်တစ်ချက်လောက်ဝနာဘက်ယူလို့ရလားဆိုတော့မဟုတ်နောက်မှအမက7 off လာတာကြီးတွေတော့မထွက်သေးဘူးဗျာနော်ဒီလောက်ကစားပစ်အတော်ကျင့်ထားပုံရတယ်တဲ့အပေးတွေလည်းကိုလုံးကဆက်တာပါဟုတ်ပါရဲ့ဒီဘွဲတွေကကိုလုံးဆက်တာပါနော်ဒီဘွဲတွေကိုလုံးဆက်တာပါဒါပေမဲ့လည်းအမက7 off ပါနော်ဘွဲတွေကဘာမှမဖြစ်သွားနိုင်ပါလေချင်းချင်းတွေမခတ်စေချင်ဘူးကွာထိုင်းတွေနဲ့ခတ်စေချင်တယ်ခတ်တော့လေခတ်တော့လေအဲ့လိုပဲဘယ်သူမှဆိုတော့ခတ်ချင်ကြတာဇက်ကပြောသလောက်တော့ဘယ်ရမ်းမှမလွယ်ဘူးပြဟေးလိုက်ရှိရရင်တစ်ချက်လောက်နော်လိုက်ရှိရရင်တစ်ချက်လောက်ပါ
ချက်ဆန်းတဲ့ထုံးဟုတ်ပါတယ်ဗျချက်ဆန်းတဲ့ထုံးမတွေ့ပါဘူးနော်ကိုလုံးလက်ချက်လက်ချက်တာကိုလည်းတော့ကျွန်တော်ခွင့်ပြုနေတာရလာပြီခင်ဗျာကြည့်စုကြကိုမေကြပါဘူးယူဟိုအောင်မီကြင့်ထားတာပါတဲ့လူတွေတော်တော်လေးကိုဒီလိုနားမလဲတာလေဟုတ်ပါတယ်ဗျာအဲ့ပါပဲနဲ့ခလိုရိုက်တာမနာဘူးလားကိုအောင်ဒါမဲ့လေမနာဘူးလားဆိုရင်မဲ့လေကျွန်တော်ကတော့အချင်းဖြစ်နေတဲ့အတွက်မနာပါဘူးဗျာနော်နည်းနည်းအစိမ့်ဆိုရင်တော့အခုမှစဆော့စကန်ရင်တော့အဲ့လိုမျိုးဆိုရင်တော့နာပါလေဗျာနော်ကျွန်တော်ကလည်းအချင်းဖြစ်နေတဲ့အတွက်မနာတော့ပါဘူးနေအောင်ခပ်ပါကတ်ကြီးတယ်ဟုတ်ကဲ့ပါလေနော်အဲ့ဒါကြောင့်ပူကားတို့ကဖြစ်တယ်ဆိုတော့မှန်ကြီးကိုယ့်ရဲ့ခန္ဓာကရှိတဲ့ဘက်ကိုတောက်လျှောက်လိုက်တယ်နော်။ခေါင်းကြီးနဲ့နောက်ဘက်ကရှင်ဟုတ်ကဲ့ပါဗျာနော်။ဖြစ်တာပါ။ကောင်းတယ်နဲ့ကွင်းချိန်သွားတာဟုတ်ကဲ့ပါ။အဲဝနာဖောင်းသွားပါတယ်နော်။ဆက်ပြီးအိတ်ပါနော်။ကဆရာကြီးမင်္ဂလာပါလို့ကဆရာကြီး။ဘူအောင်ကျင့်ထားတာနာစရာလားဟာ။အာမနော်တော်မောဘကြီးနဲ့သူ့တော့ပါနိုင်တယ်။အေးအေးယူပါ။ဒီကကြောင်လေး။ဒါကကိုလုံးစားပြထိုးထားရနော်။ကိုလုံးဘာသိနေ။ဟမ်။ဘာတော့လဲ။ဘာသာပြောရင်မကြောက်ဘူး။ဘုကကောင်းလဲစိတ်ကလောတယ်။ချီချူးအမှုမြေရအောင်ဆိုရှေ့ဘက်မှာရှိနေတယ်။တကယ်ဟိုစပါးလေးဝင်နေပြည်စုံနဲ့ကျောင်းသားရဲ့ဖတ်ချင်းကိုကိုလုံးဖမ်းနေတာပဲအဲ့ဒီလိုနော်ကျေကြည့်ရပြင်းနေရမလီနဲ့ပြင်းနေတာပြင်းနေတာကဲလမ်းပွဲရပွဲကောင်းလေးတကောင်းမလို့ပါဗျာကဲအဲဒီကူရှိရတော့အကြောင်းကံကတောင်းမှန်ပြိတ္တတွေဝင်နော်ဆောင်းလေးစားဖြင့်ကကြီးမတင်လိုက်ပြီပါလေပါပါလေဗျာနော်သူတကဲလိုက်ရှိရနေတန်နေရကိုအောင်ထဲရမှာဟုတ်ကဲ့ပါနော်ကိုကြီးရဲ့အိုင်ဒီကိုချိန်သွားတော့မျက်စိနောက်တတ်ဟုတ်ပါတယ်ကျွန်တော်လည်းမျက်စိတွေကတော်တော်နောက်သွားပါတယ်ဗျာနော်ဒါပေမဲ့တယောက်တည်းဆိုလေကြောက်ကြတယ်ဗျာသူတို့အများကြီးဆိုတော့ချိန်ရတဲ့ကစားမဟုတ်ဘူးပြီးအပီးရပါဘူးအော်ပါတယ်ဟုတ်ပါကြီးဟုတ်ကြီးရဟုတ်ပါကြီးအဲ့လိုတင်ပေးကကြီးတယ်ဟုတ်ကဲ့ပါနော်တရေတယောက်ရှိလားဆိုတော့ရှိပါတယ်ဗျာနော်ကိုအောင်အဲ့တုံးနဲ့တည်ကြည့်ပါလားတဲ့ဘယ်တုံးနဲ့လဲမသိဘူးဗျာနော်ဟောအခုဟိုတုံးလားပြင်ပြီးမှလားလောက်ထားတာပါနော်ဒီလိုရတယ်ဟောဆယ်နေပါဟောဆယ်နေပါကိုအောင်အဲ့တုံးနဲ့တည်ကြည့်ပါလားသူကကကြီးကိုအောင်ကပွဲကပူကြည့်ကောင်းအဲ့လိုကြားရလဲဟိုဘက်ကမှဖြစ်လောက်ဘူးဗျာနော်ကိုယ်ကိုယ်ရင်းကောင်းလို့မဆိုင်ဘူး။ဒါတက်ကိုယ်ကိုခိုင်းလိုက်ပြီးပူကြိုက်တယ်။ကောင်းပါလေကနော်။ဒါလည်းကောင်းပါလေကနော်။အားချိုင်။ဘုံဘုံတော့ကြည့်။ဘာမီတာကိုတွဲခေါ်ပေးပါ။ဒီလေးပါပါဘူး။ဒီနဲ့တတကြီးတွဲရမှာ။ဟုတ်လဲ။ပူကြိုက်။နိုင်တာမို့ထောင်မထောင်။ဟုတ်ကဲ့ပါဗျာနော်။ပြီးဆုံးပါလေ။ဒီချင်းပေါ့ပြီးတော့ထောင်လိုက်။ထောင်လာတာနိုင်တာမို့။ကကြီးလိမ့်ပါရင်နိုင်တယ်။အဲ့ဒါကြည့်ရတော့မင်းလေးလိမ့်ပါဘာမီးကိုကအပေါ်ကနေဒီလိုကြီးရတာအေးကတော့ချောလာတယ်တာရေကဲကဒုံးလေးစားပြစ်ထိုးမယ်ဗျာနော်ဟုတ်ကဲ့ဒီကွေးတိုင်တာပါအဲ့ဒါကျွန်တော်ကိုလုံပါနော်ဒီဘွဲကိုဟုတ်ပါတယ်ဗျာနော်တော့ဆိုရင်တော့ဖြစ်နိုင်တော့ဘူးဗျကိုယ်တိုင်ရိုက်ကူးနေတာကကျွန်တော်တို့အေးမင်းကမ်းမီးပါတယ်မီးခလိုက်ပြန်ပြီကဲဆင်းနေတာမဘလောက်လဲကိုဘိုးကြီးကိုဘိုးဘို17မှ10မှဒီနေ့ကတော့ကျွန်တော်လိုက်လာလို့ရတယ်ဟမ်10မှ9မှဟုတ်ကဲ့ကဒုံးလေးတို့ကျောင်းသားတို့ကလက်ရောက်ပါဗျာနော်ဆယ်မှတ်ပါဗျာနော်ကကြီးတို့ကခုနှစ်မှတ်ဗျာနော်ကိုရန်ကုန်ကလပ်ကိုလည်းအားပေးကြပါလို့ကျွန်တော်ဒီနေ့ပြောပြီးပါတယ်ဆမတ်တက်ခေါ်လာကကြီးမိသွားပြီဟာနေလိုက်ပြီကောင်းပါလေဟုတ်ဆမ်းပါဟာလေဟုတ်ကဲ့ပါပါနော်ဒီကကမှကြီးလာရင်အပြက်များတယ်
Okay, 7-10 mah, no? Amma karo. Mohani yo bawa, ini balik tahu kuang ini. Tahu bau dia, no? Cina kau lompat bila. Amma biar, cakap dia tebi bawa. Ini baru ini. Kita mesti cari orang buat, mana belum ada. โอเคครับไปสิครับเอาไปเลยโอเคครับเดี๋ยวมาเลยเนาะเจอรู้ได้เอซีเลยโอเคป่ะเนาะมานี่นะครับโอ้ยมาเลยมีมานี่มานี่ดีกว่านะจีนี่ล่ะเว้ยจีกองเลยกูอ๋อโอเคตะเกียจีกองมาเลยเนาะ กูรู้ว่าจีเนี่ยจนว่าเราไม่จีเอาอย่างเนาะมันนี่จัวมาซะลูกอ่ะดิมาพ่อไม่จีเนี่ยกูลงว่าหลูโบจีหลูขึ้นนี่ล่ะไอ้หลุมมาเนี่ยตุ๊กตาตรุ๊ดๆเซ็นปีมาป่ะเนาะโอเคป่ะกาเสียอ่ะไอ้นี่ก็หลุลอกอ่ะแหละบาลาลูกอ่ะไปนี่โบนี่อาปีป่ะลิงก็นี่อาปีนี่แหละกูเอาอยู่ดิโอเคป่ะเนาะเจตุเต็มมาเลยจ้ะ ดูลุ่มไปแล้วเจตุอ่ะบ่รู้อีโอเคจนเราก็ลุ่มบ่เซ็นเนี่ยนะก็เนาะก้าวเลยโอเคก้าวมาเลยเนาะไฟดาเนี่ยเราตัวเนี่ยตัวก้าวญาบาเลยจ้ะนี่ไอ้เว้ยจนเราไปยาเลยบ่มีกูบักก็ไฟดาเนี่ยสู่เราไม่เลยกูเข้าไปเนาะไฟดาเนี่ยกูบักก็เลยไฟดาเนี่ยไฟดาเนี่ยมาดาบ่รู้ว่าพี่เทคนิคก็ตาตะมาอยู่เลยเปียวมาเลยเนาะวนาจั่วนี่ล่ะเว้ยกูก็พี่วนาโตก็ตาก็ตาก็ไข่ย่ะล่ะ ครับๆๆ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 
ဟုတ်ကဲ့ပါလို့ပါတယ်နော်ကိုလုံးကပိုက်ဆံတိုက်လို့ခတ်တာဒါသူ့ရဲ့ဝါသနာပါဗျာနော်ကိုလုံးကတော့သူစားပြီးထိုးရမှာဖြစ်တာလည်းများပါဘွားဝယ်စောင့်ကြည့်နေတယ်နော်ဟုတ်ကဲ့ဗျာသူကပြောပါဘွားအဲ့ဒါအညီဖောင်ရနေတယ်ပြည်လုံးနေတဲ့ဒါချစ်တဲ့ရဲပါဘွားဒီနေ့ချစ်မယ်ဆိုရင်ကိုလုံးကိုလည်းဒီညတော့ဘွားဝယ်ရှိသေးလားတဲ့ဒီပွဲပြင်ကျွန်တော်ဝယ်ပါမယ်နော်မင်းသားကြီးကနှစ
Hold on, Johnny. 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 Hold on, Johnny.ใช้กูกินเส้นนี่ล่ะเนาะคิดว่าเนาะเป็นว่าอุณหภูมิมาแต่ทุกกองกองทูร่าเลยนะกูลงไม่ขึ้นไปเลยเนาะกองตาเสียได้ระบิ่มไม่ดูไม่รู้จักกูละฮะก็สามีเราคุณลงว่าปุ๊บีเข้าไปแล้วเนาะชินดีชินดีกูเลยไอ้ยังชินดีกูเลยพี่ไฟแนนซ์โซเลยมาเลยคือคนรอบเวลาไปดูเลยเอ๊ะชินดีนายเนี่ยกองๆแล้วก็กัดจีเยจนอเยกินลีเยป่ะเนี่ยเนาะว
巴拿巴路的青梅季呀，那路高贵的米呀，不是？都打沙皮米呀，不拉的，都打沙皮的米呀，我感觉沙皮的米呀，包边那古龙那边的米嘞，土瓦拉吧。西江里，那皮皮不江里，我那里查查来个，然后就，啊，贵州路皮老的。新马伊。ဒီကောင်းစိတ်လို့ကြားပါတယ်ချင်းမကြီးလေးအားကြီးပါပါလေးလေဒါဒါဤသူတကကြီးတဲ့ဟုတ်ပါတယ်ဗျာနော်အဲ့ဒါတွေကလေအဲ့ဒါတွေကအခုချိန်မှာဘာကတော်တော်မဟုတ်တော့ပါဘူးနော်ကဲတင်းတာကိုလုံးတင်းတာကိုလုံးစားပြည့်တယ်မှတ်ရှာထားဤကိုလုံး နေနေတော့တူတာတို့ကဟုတ်ခဲ့ပါရဲ့နော်စင်ကြီးပြန်သူ့မော်လမြိုင်မှာလာမသိဘူးဗျအပင်းရဲ့ကိုယ်ရေးရှယ်ကန်မှာဟုတ်ခဲ့ပါကျောင်းကလော့တက်လက်ပြတောင်းနဲ့ကိုလုံးပိုက်တုံးနေတာကိုလုံးကဒီကမာအေးရပြီခဲ့မာတင်ထားတယ်ကိုလုံးစားပြေကဝိုက်ပြီးပိုက်နေ တန်ပြရမှာဟုတ်ပါလေဗျာနော်ဒီကောင်းမှုမှာနော်6ရက်တောက်နေပါပြီနော်မင်းတော်နေနဲ့6ရက်ငါဆက်လှမ်းလာမှာဒီလူသားတယောက်ကိုလေးစားပေးရမယ်ကဘလူမနေထားပြီသူတာမှာကြောင်းနေဆယ်သွားပြီဗျာဘုန်းကြီးမနေလိုက်ပြီအဲ့ဒါမှာချောက်ပြီးသူကလက်ပေါ်ပြီးရပြီလားအခွင့်လေးတဲ့မပြောတတ်ဘူးဗျာအဲ့ဒါတွေကြတော့လေ ဒါမဲ့ကျွန်တော်တင်တော့မလွယ်တော့ဘူးပြဟိုဘက်သုံးကတော်တော်လေးမှာတော်တော်လေးပြည့်တဲ့သုံးပါနော်တို့ရနေတယ်ကွာအဲ့လောက်ကြီးကြံများတယ်ဒီကမလည်းလည်းလည်းနဲ့ဒါလည်းမင်းသာလွင့်ရတယ်မင်းသာလုတ်မင်းသာသွေးဘူးလို့ဒီနေ့ကတော့ဘိုးရဲ့ဆိုင်နေတော့ဟာသွေးဘူးကမင်းဒီနေ့တခြားရွှေတာငါခေါင်းကိုနောက်ထောင်ရတယ်အဲ့လေသွေးအိတ်ပါမင်းဖက်နဲ့အနံ့ ခနာကိုပြောပြပါတယ်စာပြရှာလို့ဒါကျိုးစားနေတယ်တွေ့ရင်စားလို့ပြီးရင်ပြောလို့စပီးအားရီကျွန်တော်လည်းပြောလို့နေတာဟုတ်ကဲ့ကျွန်တော်လည်းပြောလို့နေတာလူတွေနေရာတွေမှာလည်းချက်ပါဘူးပြောရွာကိုလုံးမဲဖြစ်ပါတယ်ကဲတိရှိတူတော်လို့ပြောချင်းစီနော်ဒီလိုရပ်တင်ပါတယ်လက်ရှယ်လေးနဲ့လက်ပြပါဦးကြာ ဖတ်တဲ့ဒီနေ့နေတာကိုဘယ်လိုနိုင်ပါလဲတဲ့ကြေကုဒ်ကကိုအောင်ထဲမှာပူကြည့်ပေါင်းမှာတည်ကြည့်ပါလားကိုအောင်လဲဒါရတာရတည်ကြည့်ကြမလိုပါဘူးပြဒီပွဲတွေဟိုဘက်ကမဖြစ်ပါဘူးနော်ဒီပြာကိုကြံသေးတယ်ကိုလုံးကချင်းခိုင်းရရင်ပျော်နေရောတဲ့မသားလဲခတ်တယ်တဲ့ဟုတ်ပါတယ်ဗျာနော်ကျွန်တော်အနေနဲ့ရှိတယ်ဘူးဒါဒီတရားသမားလေးတွေလည်းသူတို့နေတဲ့ နောက်ဘွဲကစားပြစ်အိုးပင်းလာတဲ့ခုံထိုးကောင်းချုပ်ပိတ်ပါဗျာနော်ကျန်တာအိုးပင်းပါနှစ်ဖက်လုံးကလည်းအားပေးကြပါနှစ်ဖက်လုံးကဒါချင်းဝါသနာရှင်ဒါဝါသနာကိုအရေးခံထားတဲ့ကစားသမားတွေကြီးပဲဖြစ်တယ်တော့ကျွန်တော်တို့ဘယ်ကစားသမားမှမပြောပါဦးတဲ့လိုင်းသားရာကိုအတန်တိတ်အတန်တိတ်ချင်တယ်အမကဘယ်လောက်ရှိသွားလဲဆိုတော့ဟိုဘက်ကတော့ဒီဘက်ကကျွန်တော်တွေ့နေရပြန်ဟိုဘက်ကဟုတ်ရောက်သွားပ
什么了？给 A 后的呢？后 A 吧，我把个啥别做，后 A 吧的。几条路啊？来，都发达几米的？几把我们家都不要嘛？不会变的，我们来一波七把的，那来也先来点六把。臭鸡肉、大大鸡肉，就是说，吃啥毛东西？这可能你啥子也摆多了呗。啊！老大爷，我那个背着这个呢，都有个好些，然后就出家了呗。阿哥咋？阿哥咋那么勉强？出家了，人家不留住我。阿哥咋？这边都阿伯进来么？这看一看，现在阿里牛肉，现在路进那个牛的阿里牛的嘞，这看一下嘞，面对下那边喏。โกลงอ่ะบาลีโกลงอ่ะจรเราหมูหมูเนี่ยตีเลยเนาะแต่ที่เป็นเนี่ยดินาเนี่ยกูด่าอ่ะมีดิเนี่ยด่าไม่มีอาเกินเลยเนาะ
ကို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 
给后对吧这鸡妈的他说那个东西把这个叫歪了不大把我叫他对你的不大你把他叫他叫你压没了叫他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 叫看高丽这边面比较吧了呢对关要啊吧一边呢关一吧我那不知道我那买的呢？哎，搿几千块呢？我是搿西里工的油漆，搿马尾路。我那个太阳嘛不高了的，好吧嘞，搿那高了吧嘞，高了。我来这罗皮片呢，包的少，包的比较贵啊，罗子路，苏龙苏来那种瓜色开了，皮的比较贵。我看见你比啦。开钱了嘛？开钱了嘛？比较巧一点了，到账了。真的嘛？开多了不会了，你不会没有？钱你交了，我也没有三百块了，我把电话再加。我不会呗，阿开了没呀？这不带个啥了？什么把子路费？好嘛的。那不会个巴沙拉嘞，好吧嘞，咱们再个了阿贝巧，咱们空头刚巧会背点嘛喏。好吧嘞，咱们那等个啥呢？够麻痹瓜。然后就是一表人才，啊，你是连连麻痹，好嘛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 ，好
ก็ได้ใจเด็ดเนี่ยก็ได้ตุ๊ดใจเจ๊จนเราตึงงาตอโอเคป่ะเปียเนาะไปตูไปตูเอ้อสมมุติดีเนี่ยถ้าแม้ซาเปอภွင့်สัวเลยมะลิ้นมาอูเปียเนาะหุยมิ่งละป่ะโหโลซาเปอภွင့်ซาเปอภွင့်คงรู้กองชุบไปปิดตาป่ะ ท้องแซ่นไหนคงรู้กองชุบไปปิดจานน่ะอู้เปี้ยมาเลยเนาะอะแม้ปาซาป่ะใครไหนเนี่ยดาแม่ปั๊บพวกกันนั้นติดหลุย้อหลุยาได้กระดานมาจีเนี่ยตูวินกระตูโกไรยีตูโกไรก้าเกได้ตะลั้นตะบุก็ขึ้นมาเลยเนาะดีโกยะไปๆๆเออเวว่าได้ด้วยเวอ่ะปี้ซ้อมมาไปกันเนาะโอเคเราก็เวลาไปกันเนาะซีซั่นคันนี้ตึมมาเว้ย ไปพี่ว่าอยู่เนาะเราไปมาတော့ဒါကျွန်တော်တို့ရဲ့ဟောလို့ပြပါရဲ့เนาะအားလုံးပဲခြေသူပါလို့လိုက်ချပြန်လွှင့်ပြီးပါမယ်เนาะ